အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အားလုံးသိထားတဲ့အတိုင်းစိတ်ဝင်စားစရာ England Premier League ကတဖြည်းဖြည်းနဲ့ရာသီဝက်ကိုကျော်လာတဲ့အချိန်မှာ Champion ဖြစ်မဲ့အသင်းရဲ့ရုပ်လုံးကလည်းတော်တော်လေးကိုပေါ်လာပြီဆိုတော့ကျွန်တော်တို့ကဘာမှာဟာ Premier League ကဘယ်လောက်ထိပြိုင်ဆိုင်မှုကောင်းလဲဘယ်လောက်ထိစိတ်ဝင်စားမှုကောင်းလဲဘာကြောင့်ပြည်သက်တွေစိတ်ဝင်စားကြတာလဲပြိုင်တဲ့အသင်းတွေကတကယ်ကို Title Race မှာရော Champion League ဝင်မှာပါအများကြီးရှိတယ်ဆိုပေမဲ့တကယ်တမ်းကျွန်တော်တို့ Premier League ကိုပြန်ပြီးတော့ကြည့်လိုက်တဲ့အခါမှာ Premier League က Manchester City ရဲ့နီးပြဖတ် Guardiola အင်္ဂလန်ကိုရောက်လာပြီးကတည်းကနေ Title Race က Maximum 2 သိန်းပဲရှိတော့တယ်လီဗာပူးကယာဂန်ကလော့ကိုတိုင်တောင်းလျှောက်ကို struggle ဖြစ်နေရင်မှသူစပြီးတော့ပထမရာသီမှာ Man City ကိုသူ challenge လုပ်တယ်အဲ့ဒီက Man City champion ဖြစ်တယ်အဲ့ဒီတိုင်မှာလည်း Manchester City champion ဖြစ်ခဲ့တယ် Chelsea တို့ Leicester တို့အစဉ်လိုက်ဖြစ်ခဲ့ပြီးတဲ့နောက်မှာ Man City က Leicester ဖြစ်ပြီးတဲ့နောက်ပိုင်းကစလို့ Premier League မှာ Guardiola အသင်းဟာတဖြည်းဖြည်းနဲ့စပြီးတော့ dominate လုပ်လာတာအခုလက်ရှိချိန်ထိပဲဆိုတော့ယာသီစက Cristiano Ronaldo ကိုခေါ်ထားတဲ့ Manchester United Lukaku ကိုခေါ်ထားတဲ့ Chelsea ပါဝင်ခံစင်မှုတယောက်ပဲခေါ်ထားပေမဲ့ကြစ်လစ်ထားပြီးသားဖြစ်တဲ့ Liverpool နဲ့ Manchester City တို့၄သင်းဟာ Title Race မှာအကျိတ်နဲ့လူရမယ်လို့တွက်ထားကြတယ်ဒါပေမဲ့လည်း Manchester City အသင်းဟာခါတိုင်းအသင်းတွေထက်မတူပြိုင်ဘက်အသင်းတွေနဲ့မတူဘဲနဲ့ Chase One TGT နဲ့ကစားလာခဲ့တာအားလုံးသိလာတယ်ဆိုတော့ Man City ကိုပြန်ကြည့်တဲ့အခါ Guardiola စရောက်လာတဲ့အချိန်ကနေလက်ရှိချိန်ထိမှာသူတို့အသင်းရဲ့ Chase One ပိုင်းဟာဆိုးဝါးဝါဖြစ်သွားတာကခက်ရှားရှားကြီးဆိုတော့ Guardiola ရဲ့အသင်းတွေတော်တော်များများဟာယာသီအစပိုင်းမှာအထနေမယ်ပွဲစဉ်တွေတော်တော်များများကိုအတိုင်းတာထူးထူးသူတို့ struggle ဖြစ်မယ်ဒါပေမဲ့ပွဲစဉ်10ပွဲ12ပွဲလောက်ကစလို့30ကြိုတာနဲ့စပြီးတော့အမှတ်တွေတောက်လျှောက်ယူမယ်ပြီးရင်တရားသီတွင်းမှာ10ပွဲဆက်တိုက်15ပွဲဆက်တိုက်နဲ့ဒီလိုမျိုးပွဲဆက်အများကြီးနိုင်ပွဲတွေနဲ့အတူအမပေးချန်ပီယံဖြစ်ဖို့တဲ့အခြေအနေကောင်းမယ်ယာဒီပိတ်မှာအကောင်းဆုံးဆွမ်းဆောင်ရည်နဲ့ချန်ပီယံဖြစ်မယ်ဒါဟာ Guardiola နဲ့ Manchester City ရဲ့မှတ်သက်လို့ဖြစ်နေပြီဆိုတော့ Liverpool ကမမရရယာဂန်ကလော့အသင်းက Manchester City ကိုအကပ်ပြီးရှုံးသွားတဲ့နှစ်ဆိုရင်ရမှတ်100ရတဲ့နှစ်ပေါ့ Man City ကရမှတ်100 Liverpool က69မှာ Liverpool တော်တော်ကိုကန်ဆိုးခဲ့တယ်ဒါကြောင့်လေ Manchester City ကနောက်ဆုံး14ပွဲဆက်တိုက်နိုင်ပြီးတော့အမပေးချန်ပီယံဖြစ်သွားတယ်ချန်ပီယံဖြစ်သွားတယ် Liverpool အနေနဲ့တကယ်ကိုကန်ဆိုးသွားတယ်တမိုင်းတစ်လျှောက်မှာအမှတ်အများဆုံးဒုတိယရတဲ့အသင်းဖြစ်မှတ်တမ်းဝင်တယ်အဲ့နောက်မှာ Manchester City ကတောင်းလျှောက်ကိုစွမ်းဆောင်ရည်ကောင်းပြတယ်ဒါပြီးခဲ့တဲ့ရာသီကတော့ Man City တို့ကကျွန်တော်တို့မျှော်လင့်ထားသလောက်အမှတ်မရပါမယ်ဖတ် Guardiola အသင်းဟာတဖြည်းဖြည်းနဲ့တည်တည်ငြိမ်ငြိမ်နဲ့စွမ်းဆောင်လာတာအားလုံးသိထားတယ်လက်ရှိချိန်ထိဒါ Guardiola အသင်းကိုကျွန်တော်တို့ကြည့်လိုက်ရင်ဗျာရှေ့လေနောက်ကိုဘာမှပြောစရာမရှိဘူးနီးပြကိုယ်တိုင်ကတကယ်ကိုအရေးသွေးမြင့်တဲ့နီးပြဖြစ်တယ်ဘာကြောင့်ကျွန်တော်အမြဲတမ်း Guardiola ကိုအကောင်းဆုံးနီးပြဖြစ်ကျွန်တော်သတ်မှတ်ဆိုတဲ့အချက်ကအတိအချက်ပဲလူတွေကတော်တော်များများပြောကြတာပေါ့ဟာ Manchester City နဲ့ Champion League မရဘူး Bayern Munich နဲ့ Champion မရ Okay ထားလိုက်ဒါပေမဲ့ Barcelona နဲ့သူ Champion League နှလုံးရထားတယ်သူ့ရဲ့ CB မှာဘာဆိုနာအသင်းနဲ့ Champion League ဖလားနှလုံးကင်ထားပြီးသားဖြစ်တဲ့အတွက်ကြောင့် Champion League မရဘူးဆိုတဲ့မေးခွန်းတွေကိုခဏမေ့ထားလို့ရတယ်သူရဲ့ CB မှာသူဟာ Champion League ဆုဖလားကိုကင်မြောက်ထားမှုတဲ့နီးပြဖြစ်တယ်Bayern Munich မှာသူ struggle ဖြစ်ခဲ့တယ်ဒါပေမဲ့ပြည်တွင်းလိမှာသူ dominate လုပ်တယ်သူ့ရဲ့ဂျာမန်ပြိုင်ပွဲမှာလည်း dominate လုပ်နိုင်တယ်အင်္ဂလန်ကိုရောက်လာတဲ့ပထမ9ရာသီမှာ3ရာသီ champion ဖြစ်တယ်ပထမရာသီက Leicester ဖြစ်တယ်နောက်တစ်ရာသီက Liverpool ဖြစ်တယ်ကျန်တဲ့ရာသီအားလုံးကို dominate လုပ်နိုင်တယ်ဒီနေရာမှာဟိုတနေ့ကဒါနမေကျော်ဘောလုံးသမားဟောင်းကြီး wine game ပြောတဲ့စကားတစ်ခုကျွန်တော်သဘောကျတယ်အဲ့ဒါကဘာပြောလဲဆိုတော့ဖတ် Guardiola ကိုကျွန်တော်အရန်သဘောကျတဲ့အချက်ရှိတယ်ပေါ့ဗျာအဓိကဘာလဲဆိုတော့လူတွေအားလုံးကပြောတာပေါ့ Guardiola ဟာကစားမကောင်းတွေအများကြီးတကယ်ထိတ်တန်းကစားမတွေအများကြီးရှိလို့သူ့အသင်းချန်ပီယံဖြစ်တယ်ဆိုတဲ့အဲ့အကြောင်းကိုသူကလုံးဝလက်မခံဘူး။ဘာကြောင့်လဲဆိုသူပြောတာရှင်းရှင်းလေးကျွန်တော် Manchester United ကိုကြည့်ရင်ဖြစ်ဖြစ်တခြားအသင်းတွေကိုကြည့်ရင်ကစားမကောင်းတွေအများကြီးရှိပါရဲ့နဲ့အသင်းတစ်သင်းကို balance များတဲ့အသင်းတစ်သင်းကစားကွက်ကောင်းကောင်းနဲ့ philosophy ကောင်းကောင်းနဲ့သူ့ရဲ့ team play ကောင်းကောင်းဖြစ်နိုင်မှုကနီးပြတယောက်ရဲ့အရေးချင်းနဲ့ဆိုင်နေအဲ့ဒါက Guardiola မှာပဲရှိတယ် Guardiola ဟာထိတ်တန်းအဆင့်ရှိတဲ့ကစားမတွေအားလုံးကိုသူရအောင်ခေါ်ခဲ့တယ်ဟုတ်တယ်ဒါပေမဲ့အဲ့ကစားမတွေကိုအသင်းတစ်သင်းနဲ့ကိုရောက်တဲ့အခါမှာပေါင်းစည်းပြီးတော့အကောင်းဆုံးအသင်းဆိုတဲ့အသင်းတစ်ဖြစ်အောင်သူတည်ဆောက်နိုင်တယ်အဲ့ဒါကသူ့ရဲ့အရေးချင်းပဲခုကျွန်တော်ဥပမာပြောရရင်ဗျာမက်ဆီရဲ့အမ်ဘပ်ပေရဲ့နေမာရဲ့ရှိတဲ့ Paris Saint-Germain ကိုပဲကြီးလိုက် PSG ဟာ Manchester City လိုပဲတောင်တင်းတဲ့လူစင်းကိုပိုင်ဆိုင်ထားပါရဲ့နဲ့ကစားကွက်ကစားပုံဟာလုံးဝဆွဲမတ်စရာမရှိလို့
ပွဲစဉ်တိုင်းတော်တော်များများမှာသူတို့ရဲ့ပွဲစဉ်တွေဟာအမြဲတမ်းအကျိတ်နဲ့ကစားနေရတဲ့အချက်ပဲဒါဟာဝိုင်းကိန်းထောက်ပြတဲ့အချက်သူ့ရဲ့အသင်းဖြစ်တဲ့ Manchester United ကိုလည်းဒီလိုပဲပြောတယ် Cristiano Ronaldo ရှိတယ်တောင်တင်းပြီးသားအသင်းမှာ Ronaldo ရှိတယ် Varane ရှိတယ် Jadon Sancho ရောက်လာတယ်တောင်တင်းပြီးသားအသင်းတစ်သင်းကိုကစားမကောင်းတွေအများကြီးရှိပေမဲ့ Guardiola သာဆိုရင်ဒီသင်းကိုကောင်းကောင်းကင်နိုင်လို့ Guardiola လိုမျိုးအရေးချင်းမျိုးဟာပြိုင်ဘက်နီးပြတွေမှာမရှိဘူးဆိုသူကပြောခဲ့တာသူပြောတာမှန်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဥမာပြောရင်ဗျာ Guardiola အသင်းကိုပဲကြည့်လိုက်သူ့အသင်းတွေအားလုံးကိုကြည့်လိုက်လို့ရှိရင်အမြဲတမ်းမှာတောင်တင်းနဲ့လူစင်ပိုင်ဆိုင်ထားပေမဲ့ Guardiola ကသူ့လိုချင်တဲ့အသင်းသူ့ရဲ့ philosophy သူ့ရဲ့ဒသနာအတွင်းမှာအံဝင်နိုင်မဲ့ကစားမတွေကိုပဲလိုတယ်ဖန်နစ်ဘိုင်းရင်မလုပ်ဘူးပြီးတော့မှအခုဆိုရင်ကြည့်ပြ Guardiola ပိုချီးကျူးတာကတိုက်စစ်မှုမပါဘဲနဲ့သူပြီးခဲ့တဲ့ရာသီမှာလည်း Premier League Champion ဖြစ်တယ်ဒီနေ့ရာသီမှာလည်း Premier League Champion ဖြစ်ဖို့တော်တော်လေးများပါပြီဒီချက်တွေကြောင့်ကျွန်တော်သဘောကျတာပေါ့ဆိုတော့အသင်းတစ်သင်းမှာကစားမတွေဘလောက်ကောင်းကောင်းအဲ့ကစားမတွေအားလုံးကိုဘယ်လောက်ပဲဝယ်ပေးစူးစီးပြီးတော့တကယ့်ကိုအရေးချင်းရှိတကယ့်ကိုခြေစွမ်းကောင်းပြီးတော့ဆွမ်းမွက်ဖေးရ entertainment ပေးတဲ့ကစားကွက်မျိုးကိုဖန်တီးပေးနိုင်တဲ့အရေးချင်းမျိုးရှိတယ်ဆိုတဲ့အကြောင်းကိုဝိုင်းကိန်းကကွက်ဝင်ပြောပြထားတာဒီချက်ကကျွန်တော်လည်းသဘောကျတယ်ဘာကြောင့်လဲဆိုတော့ Guardiola နဲ့ပတ်သက်လို့လူတော်များများကဟာ Guardiola က Champions League ဖလားမရပါဘူးဘာဖြစ်တယ်ညာဖြစ်တယ်ပြောတာပဲမဟုတ်ဘူးကြည့်လိုက်ဗျာ Manchester City နဲ့ Guardiola အသင်းတွေကိုကြည့်လိုက် Manchester City မှာမို့ Guardiola အသင်းဟာ Guardiola ဟာ League ပြိုင်ပွဲတွေမှာဘလို့ Champion ယူရမလဲဆိုတော့ကောင်းကောင်းသိတယ်တစ်ဖက်က Barcelona အသင်းကိုပဲကြည့်လိုက်ဘလို့ champion ယူရမလဲဘိုင်မြူနစ်ကိုကြည့်လိုက်အမှတ်ပေး champion သူကောင်းကောင်းယူတတ်တယ်လီဗာပူးမှာအဲ့ strategy အဲ့လောက်မကောင်းဘူးလီဗာပူးရဲ့ plan လီဗာပူးရဲ့ needs နဲ့လီဗာပူးဟာတပွဲတိုးမှာကောင်းနိုင်ပေမဲ့တရားတီလုံးကိုခြေစွမ်းပြပြီးတော့ consistently champion ဖြစ်ဖို့ကမလွယ်ဘူး Chelsea ဆိုရင်ကောင်းတာတော့မှန်တယ်ဒါပေမဲ့ Thomas Tuchel အသင်းကဒီကနေ့ကတော့လူရဲ့ပြောမှာပေါ့ Guardiola အသင်းကိုငါတို့နိုင်ခဲ့တာပဲဟုတ်တယ်ဒါကပွဲစဉ်တပွဲတိုးမှာပဲနိုင်တာဆိုတော့ဟာအဲ့ဆိုရင် FA ကမှာလည်းနိုင်တယ်ဟုတ်တယ်နိုင်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာကလိပြိုင်ပွဲတစ်ခုလုံးမှာတရားသီးလုံး38ပွဲအချိန်ကြာကြီးသွားရတဲ့ပွဲမျိုးမှာမနိုင်နိုင်ဘူးအခုဆိုရင်ကြည့်ဗျာ Brentford ကိုနိုင်ပြီးတဲ့အချိန်မှာ Manchester City ဟာဇယားထိပ်ကနေ10မှတ်ဖြတ်လိုက်ပြီဆိုတော့သူဟာဘယ်လောက်ထိကောင်းလဲဆို2021ခုနှစ်မှာ Man City ဟာ Premier League မှာ36ပွဲနိုင်တယ်ဒါဟာသမိုင်းတစ်လျှောက် record breaking စံချိန်ဒါအပြင်2021တွင်မှာ Man City ဟာ113ဂိုးသွင်းတယ်ဒါဟာ1960ခုနှစ်နောက်ပိုင်း England League ပြိုင်ပွဲမှာတရားသီးတွင်းမှာ League သွင်းကိုအများဆုံးသွင်းတယ်ဒါအပြင် Man City ဟာ10ပွဲစတိုက်နိုင်တယ် Manchester City နဲ့ Pep Guardiola ဟာအထူးဖြင့် Pep Guardiola ဟာ Manchester City ကို10ပွဲစတိုက်နိုင်အောင်4ချိန်ပြုလုပ်ပေးထားတယ် Premier League သမိုင်းမှာ10ပွဲနဲ့အထက်ဇက်တိုက်နိုင်အောင်လုပ်ပေးတာကအများဆုံး2ချိန်ပဲရှိတယ် Guardiola က4ချိန်အောင်လုပ်ပေးတာဒါကိုကြည့်ချင်းအဖြစ် Pep Guardiola ဟာအမတန်တော်တဲ့နီးပြ League position တစ်ခုမှာအမဘေး Champion ဆုဖလားကိုဘယ်လိုရအောင်ယူမလဲဆိုတဲ့အချက်ပဲဆိုတော့ဒီချက်ကဒါ Manchester City ပေါ့အခုဆိုရင်ကြည့်ပြသူတို့ကခြေတစ်ပတ်မှာ Chelsea နဲ့ Liverpool Stamford Bridge မှာကန်တဲ့ချိန်မှာ Manchester City က Arsenal နဲ့ကန်ရမယ်သူတို့က Arsenal ကခက်ကိုမခက်တာဗျကျွန်တော် Arsenal ပေးသက်တယောက်အနေနဲ့ Man City တဲ့ပေါ်မှာကျွန်တော်တို့ဂိုးပြတ်မရှုံးရင်ကျွန်တော်ကျင်နေရမှာတဂိုးပြတ်2ဂိုးပြတ်လောက်ဆိုရင်တော့ကျင်နေရမယ်အခြေအနေမျိုးမှာခြေစွမ်းကွာဟပါတယ် Guardiola အနေနဲ့ Champions League ဆုဖလားကဒါကကြမ္မာနဲ့လဲဆိုင်နေဗျဒါပေမဲ့လက်ရှိနေထားရတော့ Title Race ကပြီးသလောက်ဖြစ်သွားပြီ2021ကိုဖတ် Guardiola အသင်းက Premier League မှာဒုတိယက Chelsea ကို10မှတ်ဖြတ်လိုက်ပြီး Liverpool အနေနဲ့ဒါရှေ့တစ်ပတ်ပွဲကန်ရမယ် Chelsea နဲ့ကန်ရမယ်အချိန်မှာ Arsenal ကိုဒါသူတို့နိုင်ခဲ့ရင်ပဲနောက်ထပ်ဒီထက်တောင်ပိုပြီးအမှတ်ဖြတ်နိုင်မယ့်အခြေအနေမျိုးရှိတယ်ဖတ် Guardiola နဲ့ Manchester City တို့စံချိန်တွေများစွာနဲ့2021ကိုအဆုံးသတ်ခဲ့တယ်။ Twin goal တွေများစွာနဲ့2021ကိုအဆုံးသတ်ခဲ့တယ်။ဒါအပြင်အကောင်းဆုံး performance တွေနဲ့2021ကိုအဆုံးသတ်ခဲ့တယ်။2021မှာတော့ Manchester City တို့ Ruben Dias အကောင်းဆုံးဖြစ်ခဲ့တယ်။ Ederson အကောင်းဆုံးဖြစ်ခဲ့တယ်။ Bernardo Silva အကောင်းဆုံးဖြစ်ခဲ့တယ်။ Kevin De Bruyne အကောင်းဆုံးဖြစ်ခဲ့တယ်။ Now Riyad Mahrez ဆိုလည်းတော်တော်လေးကိုတည်ငြိမ်ကစားကန်ခဲ့တယ်။ဒီချက်တွေက Manchester City တို့ Champion ဖြစ်ဖို့ဒါပြီးခဲ့တဲ့ရာသီတုန်းကဆိုရင် Phil Foden လည်းတော်တော်လေးကောင်းခဲ့တဲ့အတွက်ကြောင့် Pep Guardiola နဲ့ Manchester City ကတော့ဒါကျွန်တော်အမြဲတမ်းသဘောကျတဲ့နီးပြတယောက်အနေနဲ့သူ့ရဲ့အလုပ်ကိုသူကောင်းကောင်းလုပ်ပြီးတော့သူဟာပန်းတိုင်ကိုခက်မြန်မြန်နဲ့ပဲဝင်သွားပြီဆိုတော့လက်ချက်အနေထားရ Man City ရဲ့ရှစ်မှတ်ဆိုတာက Manchester City 3ပွဲရှုံးမှပဲပြိုင်ဘက်အသင်းတွေကြော်နိုင်မယ်3ပွဲရှုံးမှုကဖြစ်နိုင်ကြီးကိုမရှိတော့ဘူးဗျ maybe head to head ပွဲစဉ်တွေမှာသွားရှုံးရင်တော့တမျိုးဒါပေမဲ့လက်ရှိခြေသွားရတော့ Pep Guardiola နဲ့ Manchester City တို့စံချိန်တွေများစွာနဲ့2021ကိုအဆုံးသတ်ခဲ့သလို2021-22 အင်္ဂလန် Premier League ရာသီမှာလည်း Liverpool နဲ့ Chelsea ကိုကြော်ပြီးတော့ Title Race မှာပြီးသလောက်ဖြစ်သွားပြီလားပြည်သက်တွေကရောဘယ်လိုမြင်လဲ Liverpool ကရောပြန်လိုက်နိုင်လား Chelsea ကရောလိုက်နိုင်လားဒါမှမဟုတ်ရှင် Guardiola ကပဲနောက်ဆုံး Premier League 6ရာသီမှာ4ချိန် Champion ဆုရပြီး
ပြီးတော့အောင်မြင်မှုတွေနဲ့ထပ်ပြီးတော့သူ့ရဲ့ချန်ပီယံဘွဲကိုပြန်လဲကာကွယ်မလားတိုက်စစ်မှုမရှိဘဲနဲ့200ဒီဆက်ချန်ပီယံဖြစ်အောင်စွမ်းဆောင်တဲ့သူ့ရဲ့စွမ်းဆောင်ရည်ကိုဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်